Pum Pum Pea, Debido, Yogi, Ho, Do Itu, Bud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 u, Dokha, Shuyama, Mungyan Winbi, Saitanu Badana Shuni Bade, Debido Hadia Utu Manowin, Say, Shinshemati Ba, Debido Hadia Utu Ma, Tibia Shuni Bade, Hadia Utu Yo, Hadia Utuka, Yom Hola Pea, ဒါဆိုရင်စိတ်ကစိတ်ကုန်မရှုဘဲဟာတရားဝတ္ထုယောက်ကိုရှုနေပါတယ်စိတ်ရဲ့ဒီယာမိယာနေယာအတိအကျသိချင်ပါလေဖုရားတပည့်တော်ခန္ဓာစွန့်ချင်ပါပြီဖုရားမစွန့်ပါသင့်နဲ့အောင်မဲ့မရသိဘူးမခင်တွေ့ပါဖုရားအတ္တလည်းပြုတ်တံတလို့ပြုတ်ပါပြီဖုရားတရားထိန်သောအခါမှာမငြိမ်ပါခံစားချက်ဝေဒနာသာမရှိရင်ဒီရုပ်ဒီနာကိုပဲလဲမကြည့်ချင်တော့ပါဘုရားရှိခိုးဥခိုက်လေသူဆိုလိုတဲ့အတိုင်းပဲလားဗာလဲစိတ်ရှုပြီးစိတ်မတွေ့ဘူးဉာဏ်ခက်ပါလေတော့စိတ်ဆိုတာကအများအဖြစ်တော့စိတ်ကိုရှုပြီးရုပ်ပဲရှုနေကြတာများပါလေစိတ်ကိုတကယ်တွေ့ရင်ယောဂီကရှားပါတယ်ဒီတော့ကစိတ်ဆိုတဲ့အရာဟာနာမည်ပါစိတ်ရဲ့လက္ခဏာကိုရှုရမှာပါစိတ်ကိုရှုရမှာလားလက္ခဏာရှုရမှာစိတ်လို့မရှုရဘူးလို့ဘုန်းကြီးပြောတယ်နော်ဗာစိတ်ညာစိတ်မြင်စိတ်တတ်စိတ်နာစိတ်စားစိတ်အထီးတွေးစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်အဲ့လိုမရှုရဘူးစိတ်လို့မရှုရဘူးဘာလို့လဲစိတ်ရဲ့လက္ခဏာလက္ခဏာမှာသူ့ရဲ့လက္ခဏာပါစီတယ်ကြံချင်းတည်ချင်းကြံချင်းတည်ချင်းဒီပါကိုတည်တယ်လေမြင်လို့ဒီကြားလို့ဒီနားလို့ဒီစားလို့ဒီထိလို့ဒီအာတွေ့လို့ဒီအဲ့ဒီအသိကိုရှုရမှာနော်ရှုတဲ့အချိန်မှာဘုန်းကြီးကမနောဝိညာဉ်မှာဉာဏ်ထိုင်လို့ပြောတယ်လေအဲ့တော့မနောဝိညာဉ်ကိုဉာဏ်ထိုင်နိုင်ဖို့ဆိုတာအလောက်အမှန်တမခက်ခဲပါတယ်ပြောရတာတော့အလွယ်လေးပါပဲဒီတော့ကရုပ်ကိုရှုရင်းရှုရင်းနဲ့ဘုန်းကြီးတို့ဒီမှာဖြစ်ပြဆိုပြီးကြိတ်နဲ့ပြထားတာလေစားတော့ကဒီကြိတ်ကိုဒီရက်ကိုဖြစ်ပြလဲဒါပဲဒုက္ခလေဒါပဲစိတ်တဏှုပတနာကုရှုတဲ့အခါကျတော့လေတိပြလေဒါတိပြရှုတယ်ဒီတော့ကရှုရင်းရှုနေအဲ့ဒီတော့ဘာလို့လဲဒီရှုွက်ကနူးညံ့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 သွားပိတ်ဝေးသွားရမမတ်နဲ့ဘုန်းကြီးမပြောဘူးလားဘာလို့မလဲကွဲအောင်ခွဲဘာလို့လဲကွဲအောင်ခွဲရင်ဘာနဲ့ဘာလဲဆိုလှုပ်လှုပ်ရင်တည်တည်ဂျင်းတူဂျင်းတူဂျင်းတူဖြစ်နေတာတလုတ်လောက်ကရုပ်တရားတတိတိကနာမည်ဂျင်းတူဂျင်းတူဂျင်းတူဖြစ်နေတဲ့အခါကိုညာကဘယ်ဥလဲရတိဘက်ကိုဥလဲလဲဒီကြိတ်ကြိတ်ကပျောက်သွားပျောက်သွားတဲ့အခါပဲလေအကြည်ပြင်းတွေ့တယ်ကြည်ပြင်းထဲမှာပါရှိနေတေးဆိုင်ရှိတယ်ဆိုပြီးကြည့်လိုက်တော့မတွေ့တော့ပျောက်သွားနော်တတာလီထိန်တိရှိနေတယ်အတီးရှိတယ်ဆိုပြီးသွားကြည့်လိုက်ပျောက်သွားခဲ့တီချလီစမ်းတကြည့်ပေါ့တထိန်လုံးမှမသုံးလိုက်ခါပဲတွေ့တွေ့တထိန်မှသုံးလိုက်ခါတော့ပဲတွေ့မယ်လေးငါးခါပဲတွေ့သုံးလိုက်ခါတော့တွေ့ရကနေဆယ်လေးငါးခါတွေ့မှာပေါ့နောက်ရှုရင်ဆယ်လေးငါးခါကနေအခါနဲ့ဆယ်လုံးတွေ့မှာပေါ့နောက်ကြိုက်တမနစ်နမနစ်လောက်တွေ့မှာပေါ့နောက်တော့5မိနစ်လောက်တွေ့မှာပေါ့နောက်တော့7မိနစ်လောက်တွေ့မှာပေါ့နောက်ကျရင်နာရီဝက်လောက်တွေ့မှာပေါ့နောက်ကျတနာရီလောက်တွေ့မှာပေါ့နောက်တော့နာရီ3နာရီဘာတွေ့မှမဝင်ပဲအဲ့ဒီမှာထိုင်ကြည့်နေလို့ရစိတ်ရှိဘူးလို့ဘာလို့စိတ်ဆိုတာလေတခြားလမ်းနာမှာရှုတယ်ဆိုလေတခြားလမ်းနာမှာနာအောင်နာချင်းရှုတော့ဘယ်လွယ်မလဲဘာလို့လဲအဲ့လိုစောင့်ကြည့်ဖို့သမာဓိလိုအစွမ်းကုန်လို့တယ်သမာဓိတည်ကြည်ဉာဏ်တက်မှုစွမ်းအားပြေမှာတည်တာကိုပြန်ရှုလို့ရတာပါဒီတော့ဒီနေရာမှာဘုန်းကြီးကနေပြီးတော့အဲ့ဒီအကြည့်ပြင်းကြည့်ပြီးတော့တိပြက်လို့မရှုခဲဘူးလားဒါပေမဲ့တကယ်သိတာမဟုတ်သေးဘူးနော်တီးဒါပဲရှိသေးလေဒီနေ့တော့ဘုန်းကြီးပြောပြီလေအတိကိုတီးမဟုတ်သေးဘူးတီးဒါပဲရှိသေးတယ်ဒါပေမဲ့အဲ့ဒီအတိကတခြားလားသဘောလက္ခဏာ
ဝိဝိတခါပြောက်ပြက်သွားတာကိုကြည်မှာသာမညာလက္ခဏာအပြည့်မြင်မှာအပြည့်မမြင်သိရင်သာမညာလက္ခဏာမှန်သမျှသဘောဝလက္ခဏာမရှိဘဲနဲ့ဖြစ်เสียကြောင်းဒါဆိုသဘောဝလက္ခဏာကိုသိဖို့လိုတယ်ပေါ့မသိဖို့လိုတယ်အဲ့ဘုံမှာကြည်တဲ့အပေါ်မှာတည်နေဟုတ်ခုတလုံးလုံးကိုရှုတာမဟုတ်ဘူးတလုံးလုံးကဘာလဲလို့ရုပ်တရားတတိတိကအခုတလုံးလုံးမရှိတော့အခုပြောနေတာနော်ပါရှိနေတယ်အကြည်ပြင်းရှိတယ်ဒါဆိုတလုံးလုံးကဟာတရားဝုထုမှာတလုံးလုံးဖြစ်နေတာအခုဘာလို့လဲအေးတလုံးလုံးဖြစ်နေတဲ့ဟာကိုရှုတာဟုတ်ရဲ့လားဟုတ်ပါဘူးဒါပေမဲ့တစ်ခါပြန်လုံးတဲ့အချိန်မှာတည်တဲ့အရာကိုရှိတယ်ပေါ့ဒီတော့အကြည်ပြင်းဖြစ်နေတယ်အဲ့ဒီပုံမှာတိပြတိပြရှုခင်းတာဒါပေမဲ့တည်တာတွေ့ပြီးမှတည်ပြလုံးပြောစမ်းပါတို့မတွေ့မချင်းရှာဒါပေမဲ့အတိတော့အပြက်တော့မမြင်သေးဘူးတိတယ်ဆိုပြီးကြည့်လိုက်တော့မရှိတော့အဲ့ဒီနေရာမှာပဲအခုပြောတာကတော်တော်နားလည်ရခက်တယ်ဟုတ်လားတိတယ်အကြည့်ပြင်ပေါ်မှာကြည့်ပြီးတော့မှာအဲ့ဒီတိပြက်ရှုနေရှုနေတဲ့အခါဘယ်အချိန်တိတယ်လဲအတအာယုံရက်ခတ်လိုက်တယ်ရှိန်ခနဲ့ဆိုဖြစ်သွားတော့မူလတိပြက်သွားပြီချားတဲ့အတိဖြစ်သွားပြီဟုတ်လားအဲ့ဒီအချိန်မှာဆိုမူလကအကြည်ရဲ့အသိရှိသေးလားအဲ့ဒီအချိန်မှာအဲ့လိုပဲနားလည်ရတာပဲအဲ့ဒီအနေစားရတာပဲ။ဩအသိဟာမူလကအကြည်ရဲ့အသိမရှိတော့ဘူးအခုအသိကကြားတဲ့အသိဖြစ်သွားပြီ။အစကတော့ဒေါက်တာမှာညံပြန်ထိုင်မှုမရဘူး။နောက်ကျတော့တဖြည်းဖြည်းလေ့ကျင့်တယ်အဲ့ဒီနေရာမှာညံပြန်ထိုင်။တခုခုခန္ဓာကိုယ်ဆက်စုထိလိုက်မူလသည်အဲ့လိုဆိုသဘောပေါက်ပြီပေါ့ရှင်းပြီလားတလုံးလုံးကိုရှုတာဟုတ်ရဲ့လားတလုံးလုံးကိုရှုတာလားတတိတိကိုရှုတာအစပြင်တူပြင်တူဖြစ်နေတာကိုရှုရတယ်အဲကြောင့်ဘုန်းကြီးကအဲ့ချင်းမမနဲ့လို့ပြောတာတလုံးလုံးနဲ့တတိတိနဲ့မှာမကွဲသေးဘူးဆိုရင်စိတ်ဓာတ်ဥပဒနာရှုလို့အခုစိတ်ဓာတ်ဥပဒနာရှုတယ်ဆိုရင်တလုံးလုံးနဲ့တတိတိကွဲအောင်ခွဲရှင်းပြီလားအေးဒီတတိတိနဲ့တိုးတိုးကြကြကွဲပြီဆိုတဲ့အခါကျမှတည်တဲ့ဖက်ကိုဆက်ဦးလက်ရှင်းတော့ပြီနော်အေးဒါဆိုရုပ်ကိုရှုတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဘာကိုရှုတာလဲ